ကျေးဇူးတော်ရှင်အက္ခမဟာပန္နိဒမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရှိတာဓမ္မယုံကြီးဘော့တွင်ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိပြုတ်မဟာဝေဒန်လတုတ်တံရှင်အနုယာတာဝိတ္ထုအမှတ်1တရားတော်ရဲ့ကြည့်တာကိုရဲ့ကြည့်တာဖြစ်တာရဲ့ကြည့်တဲ့လူကိုရဲ့ကြည့်တဲ့နေရာကထားပြီးဒီကလာလှုပ်လှုပ်ပါလို့ဆိုတော့ဘာရဲ့ကြည့်သရုံးတော့ဆိုလဲချင်းဖြင့်ဘယ်လေးပါးကပြည့်ဖို့ရတဲ့နံပါတ်ရဲ့ကြည့်မှန်ပါဘယ်လေးပါးကပြည့်ဖို့ရတဲ့နံပါတ်ရဲ့ကြည့်တယ်ဆိုတာအားလုံးကဓမ္မတွေမှတ်ပါမှန်ပါဘာကြောင့်ဆရာကောင်းကြီးဒီလိုပြောနေရသလဲလို့ဆရာကောင်းကမေးလို့ရှင်းချင်းခင်ဗျားတို့ဝန်နဲ့လောဘတွေဒေါသတွေမောဟတွေမာနတွေဒိဋ္ဌိတွေဟာကြောင့်တိုက်ဆိုင်နိုင်ကိုယ်စွမ်းမပေါ်ပေါ်ပါဘောလာကြပါဘူးဒါတွေကဘယ်နဲ့ကြောင့်ပေါ်ပေါ်လာပါလိမ့်မလဲလို့မေးတဲ့အခါကျတော့မှအင်းဒါတွေကမြဲမျိုးစိတ်ဝမ်းမြေရှိလို့ထွက်လာတာပဲဘယ်လိုဆိုကြမြဲမျိုးစိတ်ရှိလို့မြဲသွားဖို့အကြောင်းကြီးပေါ်လာတာပဲဆိုတာသိတော့ဩဒီမြဲမျိုးစိတ်ဟာလဲလောဘတွေဒေါသတွေမောဟတွေမာနတွေဒိဋ္ဌိတွေအိစ္ဆာတွေမေတ္တိယာတွေရှိနေတာဟာအကြောင်းရှိလို့မထွက်လာလို့ရှိရင်တော့ငါငရဲမျိုးစင်မရှိဘူးဆိုတာကိုဘောရကိုသံဃာတို့ဆုံးဖြတ်ချက်ချတာပါ။မှန်ပါအကြောင်းရှိလို့ထွက်ထွက်လာတဲ့အခါကျတော့ဟောရှိသေးတယ်လို့ပဲဆုံးဖြတ်ချက်ချ။မှန်ပါမချလိုက်ဘူး။မှန်ပါသဘောပါ။မှန်ပါအဲဒီကတော့ဗာပိတ္တကလာနေတော့ဒါပြုံးနေဆိုတော့ဇာသမားကမဝေပန်ခင်တော့ဖြင့်ဘိန်းတဲ့ဓမ္မတွေကတို့ဒါရီကလည်းတက္ကိစ္စမိကိစ္စအယံကိစ္စဝဲကိစ္စတွေနဲ့တွေ့လို့ရှိရင်ဖြင့်ပေါ်ပေါ်လာတာပဲအကြောင်းလည်းပြောဖို့လို့ပဲကြွမြန်လက်သက်ထွက်လာတယ်လို့ငါတို့သံဃာပေါ်လာတာပဲလို့ငရဲမျိုးစိတ်တွေပဲလို့ဆိုတာကခြေပိုင်းမှာသိရပါတယ်မှန်ပါသို့တော်ဘုန်းကြီးကခင်ဗျားတို့ရှင်းမြောက်လို့ပြောတာမျိုးဘုရားသခင်ကိုရမကြီးဟောတဲ့ပါဠိတော်တွေရှင်းသတ်တာကတည်သွားတဲ့ပုဂ္ဂိုလ်တွေကအမြင်အထင်အားဖြင့်ပြောတော့ဖြစ်ပြန်ရဘာမှမကြောက်နဲ့ကိုယ်စွန်ပေါင်းလို့ပါရှင်လို့ဒိဋ္ဌိဟာမငရဲမျိုးစစ်ဖြစ်သဘောပါကြပါဘယ်သူမှငရဲမျိုးစစ်ဖြစ်ဒိဋ္ဌိဟာမငရဲမျိုးစစ်ဖြစ်ပါဒါဖြင့်ဒီဒိဋ္ဌိသလုံးပြုတ်လိုက်လို့ရှင်ကျန်တဲ့လောဘတွေဒေါသတွေမောဟတွေရှိခြင်းရှိပါစီတော့တဲ့ငရဲမျိုးစစ်ပြုတ်သွားတဲ့တဲ့ဒီလောဘဒေါသမောဟတွေဟာကိုယ်စံကမှတ်လိုက်ကြအပယ်ကျတယ်သဘောပေါက်တော့အပယ်မရောက်တဲ့ခန္ဓာရသူလုတ်တော့လုတ်အပယ်ကြောက်တော့မလုတ်တော့အပယ်ခန္ဓာရမလုတ်တော့ဘူးဆိုတော့ဩဒါပြန်တယ်ဒီတလုံးချုပ်ယုံပါလားဆိုတော့ဥပ္ပချက်ပေါ်လာပါရှင်းညဒါပြန်ငရဲမျိုးစိတ်တွေအများကြီးရှိတဲ့နေကငရဲမျိုးစိတ်ပင်ရင်ပင်မကိုရှားလိုက်လေရှင်ဒိဋ္ဌိပေါ်ကြပေါ်ပါပင်ရင်ပင်မရှားလိုက်ရင်ဒိဋ္ဌိဒိဋ္ဌိပဲဆိုတော့သိတော့ဒါဖြင့်တို့ဆရာဘုန်းကြီးတို့ကိုဘယ်လိုအတိတ်တွေရေးကြည့်တာပြောပါလိမ့်မလို့လို့နေတဲ့ခါကျတော့ဒကာတွေဒကာဓမ္မတွေဒိဋ္ဌိသလုံးပြုတ်ရင်မပူပါနဲ့တော့ကျင်းဒါဘုန်းကြီးကမဝေရဏတုတ်ပါရယနေ့သွားပြီးခါကဝေဘာန်ပြီးကြည့်တဲ့ခါကျတော့ဘုရားဟောတော်မူတာမူလပဏ္ဍသပါဠိတော်မှာကွာတဲ့သတ္တဂတိမဂောဟိဒိဋ္ဌိဥက္ကရဏဘုဒ္ဓံသတ္တပတိမေဆိုတာဒိဋ္ဌိတစ်လုံးပယ်လို့ရှိရင်သတ္တပတိမေရတာကဘွာတဲ့အဲ့တော့ဒီဟာရမင်းတို့ခရီးဆိုင်ဒီတကာလဒကာရမတွေမကွာကွာအောင်ပြောပြဖို့ရပါပဲအမှန်ဆိုတော့ဘုပ္ပောရှင်းသတ္တပတိမေအလုတ်ဟာဖြစ်ပြန်အလုတ်မရှိပါဘူးတဲ့ဒိဋ္ဌိခွာတဲ့အလုတ်ဟာသတ္တပတိမေအလုတ်ပါအမှန်ရှင်းညာဒိဋ္ဌိခွာတဲ့လူကသောတာပတိမအလုတ်ပါပဲလို့ဘင်းကျေတရားဓမ္မတွေကသိထားတယ်မဟုတ်။ဩတာပြန်ဒိဋ္ဌိရေစကြီးခွာမှာပြည့်ပြံငရဲမျိုးစစ်ဆွန်ညာတော်လဲအစ်စ်မဟုတ်ဘူးဒိဋ္ဌိရှိမှာအစ်စ်ဖြစ်တာမှန်ပါရှင်းဒါပြန်ဒိဋ္ဌိချုပ်သွားလို့ကျမ်းနေတဲ့လောဘဒေါသမောဟတွေကိုပေါ်ဘာမှကိစ္စမရှိဘူးလို့မှန်ပါငရဲတော့မကြတာမရဲမကြတာဆိုဒါပြန်အကျိုးမပေးတော့ဘူးလားခင်ဗျာလို့ဖိင်းတဲ့ဓမ္မတွေကမဲလိုက်ခြင်းကျွန်တော်ဥပါဒံကံတော့သူဖြုံးမှာမှန်ပါဖြစ်ပြန်ပြင်းများဆိုလဲ
သမဘောပစ္စယဇာတိဆိုတော့ကိုယ်ကမှသုဂတိဇာတိပေါ့ဗျာ။သမမ။ဒုဂတိဇာတိဖြစ်သေးရဲ့။မှန်ပါဗျာ။အဲ့ဒါကြောင့်ဥပဒေတို့ကိုခင်ဗျားများကသင်္ချင်လည်းနဲ့မြစ်တဲ့ရှင်းသားပြီးဒီကာလဟောသူတို့မှာတော့ဘာမှပါလာကြတာမဟုတ်ဘူး။လူတွေကလည်းငယ်တုန်းကလည်းကြောင်းနေကြည့်တဲ့အခါအိမ်တော်ပြုဘာကြုံမှုမရကြုံမှုနဲ့ရှင်းကုန်ဘာမှခင်ဗျားတို့မှာသိတာမဟုတ်တော့ဘူး။ဘယ်ဟာကိုတို့အဓိကထားလို့ရမယ်ဆိုတာဒီဆရာသမားကခင်ဗျားတို့ကိုမပြောလို့ရှင်ကိုစုံမဘာမှမသိမှန်ပါပါလုံနေကြလူကြီးတွေရှေ့ကပြောနေကြတယ်အဒါနာပြုတော့ဘောကွာဘယ်လေးပါလို့သီလရဆောက်ပြီးတာဘောကွာသမထဥပဒနာကျိုးစားတာဘောကွာဒါရှိတာပဲကွာတို့မှာဆိုတော့ဘုရားကအရင်ကြရတာပြောတယ်အရင်မကြဘူးအရင်မကြဘူးလေသူတို့ကဒိဋ္ဌိကိုပြုတ်အောင်မတတ်နိုင်ဘူးမှန်ပါဗျာရင်းမကြဒိဋ္ဌိပြုတ်အောင်မတတ်နိုင်ဘူးမတတ်နိုင်ဘူးတဲ့မယုံလို့ရှိရင်ခင်ဗျားတို့ဒါနပြည့်ပြီပါငါလို့ငါရမယ်ဆိုတဲ့ဒိဋ္ဌိကိုသုံးမှာရှိမှာရှိပါဘူးဒါပြန်ငါဒီဘုရားပြောလိုက်တဲ့အတွက်ငါဟိုဘုရားမှာတော့ငါရမှာပဲဆိုတဲ့ဥစ္စာကဒိဋ္ဌိတန်ခိုးပါမှန်ပါဗျာမပါဘူးမှန်ပါဗျာဒါတဲ့ငါဒီလောက်တောက်ပြီးတော့ရှင်ငါနာဘုရားသက်ရှင်မှာပဲဆိုတာပါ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 တော့သူကဟောဒိဋ္ဌိအနာတကယ်ငရေမျိုးစိထုံနိုင်တဲ့အလုပ်မျိုးမဟုတ်သေးပါလားဆိုတာရှင်းပါပါတက္ကရာကြီးပါပါသွားပါပါပါဒါကြောင့်မနေ့ကပြောသလိုပဲကောင်းငင်ပြန်တဲ့ငှက်လိုပဲစိတ်ပါသွားတော့ပစုံုံပြန်ကြပါပါလမ်းပြန်မဲရတယ်လို့ပြောတော့မှာပါပါပါတကယ်လွတ်အောင်ပြန်နိုင်တဲ့အခြေအနေမျိုးတော့ပြန်ကြတယ်။ဘုမြင့်ရိမ့်ပြီ။ဒါဖြင့်ဒီတရားမှာကဆရာတော်မူလာတဲ့ဝိပါမြတ်စွာဘုရားရှင်ကိုရမကြီးဧကံတစ်ဖြစ်ပြပြောတယ်လေဆရာဘုန်းကြီးကခင်ဗျားတို့ကိုကဲအဲ့ဒီတရားကိုသိနေတော့ဘာတော့ဆိုတော့သောတပရိမေခောဟိဒိဋ္ဌိဥက္ကရဏာတိဝုဒ္ဓံဟောတိသောတပရိမေခောသောတပရိမေဆိုတာကွာတဲ့ဒိဋ္ဌိဥက္ကရဏာဒိဋ္ဌိကိုဖွာခြင်းကိုဝုဒ္ဓောဆို၏သောတပရိမေမရလို့ဆိုတာဒိဋ္ဌိခွာရတာမှန်ပါပါရှင်းကြပြောပါမရဘူးဆိုရင်ဒိဋ္ဌိခွာတာဒါပြန်ဒီဒိဋ္ဌိကြီးဘုရားမမတခါစဉ်းစားလိုက်တော့ဟောဒါပြန်မရတော့တို့ရထားတဲ့ပြည်ကြီးရတယ်သုရဝါသာဝကဒသနာသံဃာရသောတာပတိမရစေနဲ့တခါနဲ့သုရဝါပါရိစ္ဆဝိပ္ပမုတ်တော်အပေလေးပါးမှလွတ်တယ်လို့ဟောမှာဟောပါပါဆိုတော့ခဏကမာဝေရံကတော့ငါခဏကသောတပရိမေဆိုတာဒိဋ္ဌိခွာရင်ပြီးကြပါပဲကွာဟောလိုက်တာနဲ့ပေကြီးကသုတ္တနိဗ္ဗာန်ပေကြီးဆိုတာသုတ္တနိဗ္ဗာန်ပါပဲသုတ္တနိဗ္ဗာန်ပါဠိတော်ကကြတယ်နင်သူကလည်းသောတပရိမေညာမင်းနဲ့ဒုက္ခချုပ်တဲ့ရှင်ကိုညာကမြန်သွားမယ်ဆိုလို့ရှင်ကွာပေလေးကလွတ်ပါလေမကြတော့ပါဘူးဒါသောတပရိမေအမြင်ပါပဲလို့ပြောထားတာနဲ့ကျမ်းနဲ့ကျမ်းစလုံးဆရာဟောရင်ဖြင့်နေတော့ဥပရှင်ကျေရုံကြည့်လိုက်ပါသဘောကျ။အဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေကဘာမှပူစရာမရှိဘူး။သူ့ဖြုတ်ဖို့ပဲ။မဖြုတ်မိသေးရင်ပူတော့။မှန်ပါဗျာ။ဖြုတ်မိရင်ဖြင့်ပူစရာမရှိဘူးဆိုတာအားလုံးဒကာဓမ္မတွေရှင်းတတ်ပါလား။ရှင်းတတ်ပါဗျာ။ဒါဖြင့်သူ့ကိုဘုန်းကြီးကဘုရား300ဆိုလိုပဲအနုယာရမူတာတည်ထားတာ။သင်္ချေခမည်းတော်ဖြုတ်တယ်။မှန်ပါဗျာ။အနုယာရရန်တာဖြစ်သွားတာကိုဘုန်းကြီးကအရင်မရှိပါဘူး။ခင်ဗျားတို့အနုရာကသူမသိလို့ပထမမှာသူဒိဋ္ဌိရှိနေတယ်။နောက်သူဘုရားကခေါ်လိုက်လို့ဒိဋ္ဌိပြုတ်ပြီးသူရန်တာဖြစ်သွားတယ်ဆိုတာကိုယ်ဆုံးမသူဖြစ်တာလေ။မှန်ပါပါ။သူဖြစ်တာကိုစိတ်တို့ကအရေးမကြီးဘူး။ကိုဖြစ်ဖို့အရေးကြီး။မှန်ပါပါ။ဘုရားကမဟုတ်လား။မှန်ပါပါ။အဲ့တော့သူဖြစ်တာစိတ်တို့ကအရေးမထားပါနဲ့။ကိုဖြစ်တာဆိုတာအရေးကြီးပါလေဆိုတဲ့ဥစ္စာကိုသေသေးချာချာမှတ်တော့မှာဒဂရမတို့ဒီဒိဋ္ဌိပဲတတ်နေတာတော့မေးတာပေါ့ယုံနာဖြစ်ပြမသိလို့ဖြင့်ဥပါလေရှင်းပါဘာမသိလို့သိသိချာချာမှတ်ပါဒဂရမဩဒိဋ္ဌိတတ်နေဒိဋ္ဌိကနေတယ်ဆိုတာဒါပါလေနော်ယုံနာနဲ့မကွယ်ဖြစ်ပြလည်းမသိဘူးဆောမဈာကြောင့်တတ်ဈာကိုခင်ဗျားတို့ကလို့ပိုင်မိုင်နိုင်နိုင်ခန္ဓာတဘောနဲ့သိသိပြည့်စည်ရတဘောနဲ့သိသိကိုယ်စမ်းပါ။ဒါကျုပ်ကိုသိတာပြရမယ်။မှန်ပါဗျာ။အဲ့ဒါဘုရားကဒီနေ့တခါဟောပြမယ်။ဘွာတဲ့မာဝေရဏသုံးပါဒီကြောင်းမှာဟော။ဒိဋ္ဌိပယ်နည်းက2မျိုးရှိတယ်ပေါ့
ခဏပဲနည်းတမျိုးအကြောင်းနဲ့ကပဲနည်းတမျိုးမှန်ပါဒိဋ္ဌိပဲနည်းနှမျိုးရှိတယ်မှန်ပါခဏပဲနည်းတမျိုးပါအကြောင်းနဲ့ကပဲနည်းတမျိုးပါပဲနှမျိုးပါနှမျိုးပါနှမျိုးဆိုတာသိထားတာမှာဩခဏပဲနည်းကခဏပဲနည်းကတမျိုးပါလားအကြောင်းနဲ့ကပဲနည်းကတမျိုးပါလားဆိုတော့ခဏပဲနည်းဆိုတာကတော့ခင်ဗျားတို့ယုံ난ွယ်ပြီးဖြစ်ရကိုမြင်ရလို့ရှိရင်ခဏတော့ပယ်သွားတာမှန်ပါရှင်းမှန်ပါအဲ့ဒါကတော့ကွာတဘောဘောတာပါမှန်ပါခဏပယ်နေရင်ပယ်နိုင်တဘောဘောတာပါခဏပယ်နေပယ်နိုင်တဘောဘောတာပါဆိုတော့ဘုရားဒုတိယဘုရားဒီပထမဘုရားသိသွားတယ်ဒုတိယဘုရားသုတိသွားတယ်အဲ့ဒါမကြဘူးကဆုံးမှန်ပါအဲ့ဒါသူရတော့တာကတူးနေဘူးလားသူကတတိယဘုရားမသိသိမ့်ချာခဏပဲနည်းနဲ့ပဲမကောက်ဘူးကွာဆရာကခေါ်လိုက်ဒါဖြင့်ဗျာဒကာဓမ္မတွေကဆရာကဖေလူပင်နည်းကြိုက်ပါလေပြည့်စည်ပင်နည်းကိုကြိုက်တယ်မှန်ပါပြည့်စည်ပင်နည်းဆိုတာကဘာပါလိမ့်မလုံးလို့မဲတဲ့ခါကျတော့မှသူ့ပါဝင်ထဲမှာရှိတဲ့သူအကြောင်းတစ်ခုပဲတဲ့ဒိဋ္ဌိဆိုတာအကြောင်းကိစ္စရှိသူပေါ်ပေါ်လာတယ်ပေါ်လာဘူးလားပေါ်လာငါကမှတ်လို့ငါဘယ်လိုလူစားမှတ်လို့ဒိဋ္ဌိကမလာဘူးလားဒါရင်ကငါပြည့်စည်ငါမသိကြနဲ့အစရှိနေမလားဘုရားအဲ့ဒီဥစ္စာကတဲ့ဒကာဓမ္မတော့အကြောင်းရှိမှထွက်ပြီးဒီကလာလာတဲ့ဒိဋ္ဌိကရှိပြီးဒီကလာနေတော့ဒီခဏပင်ကြီးကဥပဒနာလုံးသုံးမရတဲ့ကွာမှန်ပါပါပြည့်စည်ပင်ကြီးကတော့သူဒီဒကာရယ်ဒုက္ခချုပ်ဆုံးတဲ့နိဗ္ဗာန်မြင်လိုက်နေတဲ့ပင်တည်းသောတပတ္တိမေပေါ်လာလို့ရှိရင်ပြည့်စည်ပင်ကြီးအကြောင်းနဲ့ကွာသိကြီးပြလိုက်တယ်မှန်ပါသမားရှင်ခဏပဲနည်းဆိုတာကသူဖြစ်ပြနေတယ်လို့ခဏချုပ်နေတာဘုရားလေးရှင်းခဏပဲနည်းကဘယ်လိုလဲဖြစ်ပြနေတဲ့ခါဒိဋ္ဌိချုပ်သဘောကျလားဒါဆိုဖြစ်ပြနေတဲ့အချိန်သူထောင်သွားဖြစ်ပြနေတဲ့အချိန်ကျတော့သူပေါ်လာချုပ်ပါမလားဓမ္မတရားကျလားဖြစ်ပြနေတဲ့အုံကိုသူရက်သေးတယ်ဖြစ်ပြနေတဲ့အချိန်ကျတော့အမှန်ပါဘုရားအဲ့ဒါခဏပဲနည်းသုရသတ္တလားမဟုတ်ဘူးအမှန်ဖြစ်ဖြစ်မြင်တဲ့ပုဂ္ဂိုလ်ကဘယ်လိုဆိုကြလဲခဏပဲနည်းနဲ့ပဲဆိုကြဒုတိယကွာအပေတော့မချဘူးထို့သောပစ္စယပဲနည်းဆိုတော့အကြောင်းနဲ့ကွာပဲရမယ်ဆိုတော့အဲ့ဒါကြတော့ဘောလေဒုက္ခချုပ်တဲ့ရှင်ရမတဲ့ဒုက္ခတွေဖြစ်ဖြစ်ဒုက္ခပစ္စယကြီးကိုချုပ်သွားတဲ့ပုဂ္ဂိုလ်မြင်နေကြတာချင်းအကြောင်းနဲ့ကွာပဲဆိုကြအဲ့ဒါသတ္တပရိမေကွာအဲ့ဒီကုပေရမမှာဒိဋ္ဌိဥက္ကရဏဒိဋ္ဌိခွာပြီးသားဖြစ်သောကြောင့်ဩတက်နာမမှာဖြင့်ပြည့်စည်ပင်ဤကိုရောက်ကြိုးစားလိုက်လို့ရှင်းခြင်းတဲ့သောကပါရိမေငါကိုယ်တိုင်ရတယ်လို့ဧကမှတ်ပါမှန်ပါဘုခါချုပ်တဲ့ဒီကမြင်လိုက်မှန်ပါရှင်းကြမှန်ပါဒါဖြင့်ခဏပင်ဤဒီခဏပဲချုပ်မှန်ပါပြည့်စည်ပင်ဤဒီအစဉ်ချုပ်သဘောပါမှန်ပါအဲ့ဒါဒီကဓမ္မတရားကိုအရင်ခြားတယ်လို့ဖြစ်ကျမကလည်းနေရင်အရေးကြီးတာကိုသင်္နာမထားပြီးစကားပြောတရားဟောဒီလိုနေတဲ့အချိန်ဖြစ်နေတော့ဘာမှဝင်မလဲပါနဲ့ခင်ဗျနေရင်ရှင်းပြမှန်ပါဘာမှဝင်မလဲနဲ့ခင်ဗျားတို့ခဏပဲနည်းမရှိပဲနဲ့လေပြစ်ပြအကြောင်းနဲ့တော့ပဲနည်းဆိုတဲ့မဲ့မလာနိုင်ဘူးမှန်ပါလာနိုင်မလားမလာနိုင်တော့ဘူးဒီဒိဋ္ဌိပဲကတ်နေကြတော့မျိုးဖို့မလုပ်ဘူးပါပါဒီဒိဋ္ဌိဒိဋ္ဌိကသုံးမျိုးတော့ပြန်ပြောပြတယ်တက္ကရာရိကြီးကတည်းကကုသမမှန်ပါပါသရတိကမျိုးပါအုတ်ခြေတိုင်းကမျိုးပါတမျိုးမျိုးရှိပါဘုရားတို့တော့အုတ်ခြေတိုင်းဒီဘောကပြုတယ်ဆိုတော့ဘုရားဘာမှဒကာဓမ္မတွေကဘာမှမဖြစ်တော့ဘူးဆိုတော့အယူမျိုးတော့ဖြင့်ဒီဘုရားကတော့ပန်ကပင်းပြရားပေါ်ထဲမှာပါရပုဂ္ဂိုလ်မယူပါဘူးမှန်ပါယူတော့ဒိဋ္ဌိမျိုးကြမှန်ပါသက္ကာယဒိဋ္ဌိနဲ့ငါသူကတင်တဲ့သက္ကာယဒိဋ္ဌိရဲ့သရဒိဋ္ဌိရဲ့ဒီနှစ်ခုကတော့ပြန်ဒါလူတိုင်းရှိတယ်တခုရှိရင်တခုရှိတာပဲမှန်ပါသဘောပါကြပါတကယ်ရှိရင်သတ္တရရှိတာပဲတဲ့သတ္တရဆိုတာကဘဝကူးတယ်လို့ဆိုတာပေါ့ကွသုံးမှန်ပါဒီသေးဝိညာဉ်မချုပ်သေးဘူးကိုယ်ဆောင်တော့သုံးတာမှန်ပါဝိညာဉ်မချုပ်သေးဘူးဟောနောက်ပါဇက်ကလေးဟားတယ်ကြာကြာမှာဝိညာဉ်လေးထွက်သွားတယ်ဒါဆိုသတ္တရလေးရှိမှာမှန်ကျန်တာကျန်ပါအဲဒါသူတဲ့ခါကျတော့သက္ကလေးကဖွင့်နေဦးလားဖွင့်သွားတဲ့ခါကျတော့ဥပ္ပချင်းကသက်ဖွက်သွားဆိုတော့သက္ကလေးကဒီနေရာမနေခြင်းလို့ဘုံနေရာပြောင်းနေတဲ့
မရောက်ဘူးလားရောက်ပါဘူးသာသာရိကိဆိုကြပါသာသာရိကိသက္ကရာရိကိပဲဆိုတော့ဒီอยู่တဲ့ပုဂ္ဂိုလ်ဟာကိုယ်ဆုံးမှမေဘယ်လိုဥပဒနာအားထုတ်ဘယ်တော့မှမတ်ဖို့မရဘူးမှန်ပါဘယ်လိုဒါနသီလတွေအားထုတ်သုခတိတော့ရောက်သွားရဲ့နောက်ပဲလေးဖက်ပြန်ကြတယ်မှန်ပါဒီသက္ကရာရိကိကြောင့်ဒီဘလောက်ကြောက်ကြရကောင်းပါပါဒါကြောင့်ခင်ဗျားတို့ဒီနေ့ရင်းနဲ့ဒီတရားကိုကိုယ်ဆုံးမှမေဘယ်ကိုအောင်ဖောင်းနိုင်လဲမှန်ပါခင်ဗျားတို့တဏ္ဍာမရှင်းကြရတွေကနည်းမှမနည်းပဲ။ဒါကနားရရန်တန်တာဆင်းရတာကိုမနည်းတော့ဘူးတဲ့။ဒကာဓမ္မတို့အရင်ပောက်တဲ့အနာဟာသူ့ကိုအရင်ကုလိုက်လို့ရှင်းရတယ်။နောက်ပောက်တဲ့အနာတွေကကိုယ်ဆက်မအောင်ပရမအနာရှင်းရင်ဒါအနာကုဆက်ပစ္စကကအနမီဆက်ပြီးသွားကြမှာပါ။မှန်ပါပါ။ပရမအနာပြောင်းကုလိုက်လို့ရှင်းတော့အနမီဆက်เสียရှိသေးရဲ့။ဒါကြောင့်ခင်ဗျားတို့ဒီပြာသာသာဒိဋ္ဌိခွာကြအောင်လို့မဆိုရဲဆိုရဲပါဒိဋ္ဌိကဘယ်မျိုးရှိတယ်သူပြ3မျိုးပဲ3မျိုးတည်းကလည်းခင်ဗျားတို့မှမရှိတဲ့ဒိဋ္ဌိကဥစ္စေတာဒိဋ္ဌိအဲ့ဒါဖယ်လိုက်တော့2မျိုးပြန်2မျိုးပြန်တော့တယ်ဒကာဓမ္မတို့ဘာဘာကြမ်းနေသမယငါ့ဆံတယ်ပဲသွားငါသွားပဲဒကာတက္ကတိသဘောကျငါသွားငါဆံမယ်ငါရင်ငါအသာငါအယုဟုတ်လားငါရင်ငါကျော်အစရှိနေတဲ့တကယ်ရှင်လို့ရှိရင်ဘာဆိုကြလဲ။သက္ကာရိတ္တ။သက္ကာရိတ္တနော်။မှန်ပါ။ဩဒီဘဝကသူတည်မနေသေးနဲ့ရလို့ရှင်ဟိုဘဝတော့ပြန်ရောက်အောင်မှာပဲ။ဒီစမဒီတိုင်းလား။မှန်ပါ။ဟိုဘဝသွားအောင်မှာကိုကတန်းလျာကြီးတယ်ဟု။မဆုတ်ခီးမဆုံဘူး။ဆိုတော့ဒီဘဝကသွားတယ်လေမရောက်ဘူး။ဒါကြတော့ဘာဆိုကြလဲ။အဲ့ဒါသက္ကာရိတ္တရှိတယ်သက္ကာရိတ္တကသက္ကာရိတိရှိလို့သာသနာ့ပါဘုရားအဲ့ဒါကြောင့်ဒီနှစ်ခုကတစ်ခုပြုတ်လို့ရှိရင်လေဘုရားမပြုတ်ဘူးအောင်သက္ကာရပြုတ်ရင်သာသနာ့ပါဘုရားသက္ကာရလည်းပြုတ်ခင်ဗျားတို့နားမလဲတဲ့ခင်ဗျားတို့သဏ္ဍာန်မရှိတဲ့အုပ်စေတာလည်းပြုတ်သွားတာဆိုတော့သက္ကာရိတိကယူကြည့်ပါဘုရားပေါ်ပြီနော်ပေါ်ပါဘာမေးဒါပြန်ခေးဆိုင်လည်းမှတ်ကြပါတဲ့ရတမင်ညလောကသကသမင်ညချီငော်ပြီးဖုတောင်လုပ်နေတယ်လို့ကိုယ်စံနာကမဆိုနဲ့မှန်ပါဘူးဘောဆိုလို့တော်ကဘောသောတာနာမဒီမျိုးစေရှိနေလို့ဒီမျိုးစေဟာဘယ်နဲ့ကြမကြွမလွတ်ပါနဲ့လေလို့ဆိုတော့အင်းသူတစ်ခုရှိနေလို့ပဲမှန်ပါဒိဋ္ဌိတစ်ခုရှိနေလို့ဘာကြလဲဘာရှိနေလဲဒိဋ္ဌိတစ်ခုရှိနေဒိဋ္ဌိတစ်ခုရှိနေတာပဲဆိုတဲ့ဥစ္စာဓမ္မကသမဏသုံးနော်အဲ့ဒါတချို့ဓမ္မတွေကသုံးတယ်အသက်မရှိတော့ဘူးဥပ္ပရှင်ဒီသုံးတယ်ကြားဘူးမှာခင်ဗျာသာပါဘူးသက္ကနာကြားဘူးဗျာဓမ္မတွေသုံးတော့မသုံးဘူးသုံးတဲ့အတိုင်းကမထင်ဘူးလားဟုတ်ပါဘူးသာသနာဆိုကြသက္ကရာဒိဋ္ဌိကသေချာစင်းကဘာပါလဲအသက်မရှိတော့ဘူးဆိုတော့မရှိပါဖြစ်တယ်ဆွဲသွားဘူးမရှိပါဖြစ်ကြုံနေတော့ကနဲ့ဖြေကြဆော့သွားပြီဆိုတော့ကြီးစမ်းဒီမကောင်းတော့ဘယ်ရင်ကြောင်းနေသေးလဲမရောက်ဘူးလားရောက်ပါရောက်ရင်ကိုယ်ဆံကဘယ်လိုဆုံးနေအဲ့ဒါယုံနာတယ်နားမယ်ဖြစ်ပြက်တယ်ဒီတရားကဒီနေရာဖြစ်ပြီဒီနေရာကွှင့်နေလေရွှင့်နေပါအဲ့ဒါလေးကိုသူနားမလဲနားမလဲလို့နားမလဲတဲ့အတွက်ဘိန်းတို့ဒကာဓမ္မတွေငါအသက်ကလေးဆော့သွားပြီဆိုတော့ပြောကနားရှိကြတယ်နော်ရှိရတယ်မသုံးဘူးလားသုံးပါဘူးခဲသုံးတာတော့ဥပဒေကသုံးပါတော့ရှင်းသေးလားလို့မေးရင်ရှင်းနေရှိရတယ်ကဘယ်များတော့တွေ့နေပါလိမ့်ကွာမလားဘူးလားတပါဆိုကြတပါပါပါဒါဖြင့်ရှင်းလူတွေအခုလိုတရားတွေတရားများတွေနဲ့မတွေ့ရတဲ့လူတွေကိုစုံးမှမဆုံးဖြတ်ချင်ချပါတဲ့ဒိဋ္ဌိတန်ခါနဲ့သေသွားလိမ့်မယ်ပါဘယ်နဲ့ဆိုကြဒိဋ္ဌိတဏှာနဲ့ပေသွားတယ်ရှင်းမလားရှင်းပါဒီဒိဋ္ဌိကကိုယ်ဆုံးပေါ့ဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်တောင်မှာဒိဋ္ဌိခွာနည်းကိုဆရာကမပေးလို့ရှိရင်ရမ်းပြန်ပါခေတ်တော့ဆိုတဲ့ဒိဋ္ဌိပါဖြစ်ပြတဲ့အိဋ္ဌဒုက္ခအနတ္တတွေခန္ဓာကိုယ်ကြည့်လိုက်တွေ့တွေ့တာတောင်မှကိုယ်ဆုံးပေါ့ဆရာကအပြောညံ့မယ်ဟောညံ့မယ်ဆိုလို့ရှိရင်ရှင်းတဲ့သူ့ဝန်နဲ့ဒိဋ္ဌိမပြုတ်ဘူးပါအဲ့ဒါဒီနေ့သေချာထုတ်လာလိမ့်မယ်ဝိရုဒ္ဓရဲ့သာရကနဲ့ကထုတ်လာလိမ့်မယ်နော်ကဲဘာလို့ဆိုသူဖြစ်ပြမြင်နာနဲ့ခင်ဗျားတို့ကလည်းဒီလျော်ဘောနေလျော်ဘောလို့ဒီလိုမောင်းနေတယ်ဒိဋ္ဌိစုံနေနေကြီးကရေးကြည့်တယ်မှန်ပါပါဘာရေးကြည့်ပါဒိဋ္ဌိစုံနေနေကြီးကရေးကြည့်ပါသ
နေဒီပြုံးကြီးနေဒီကရေးကြည့်တော့တယ်ဆိုတာကဓမ္မကြီးပေါ်ရောပေါ့ပါပေါ်တော့ဒီဒိဋ္ဌိကသုံးဆုံးမှပြီစေတမခန္ဓာငါးပါးရှိနော်ခန္ဓာဘယ်နှပါးရှိငါးပါးရှိတယ်ငါးပါးရှိတော့ဘုရားနိုင်ယုတ်ကတခုနာငါးလေးပြီသုံးဆုံးယုတ်ကယုတ်ကတခုနာငါးယုတ်ကတခုဝေနသညာသင်္ခါရဝိညာဉ်ကနာမယုတ်ကရယုတ်ကခန္ဓာဟုတ်ကဲ့နာမခန္ဓာနာနာမြင်ပေါင်းလိုက်တော့နာမခန္ဓာပြန်တော့ဒါဖြင့်ဒီထဲကနေပြီးနည်းနည်းလေးခင်ဗျားတို့ညံကွက်ညံလို့ရှင်။အော်သိတတ်တဲ့တရားနဲ့မသိတတ်တဲ့တရားပဲ။ပေါ်လာကြ။ပေါ်လာ။သိတတ်တဲ့တရား။မသိတတ်ဘူး။သိတတ်တဲ့တရားကနာ။မသိတတ်တဲ့တရားကသိတတ်ပါဘူး။ရှင်း။သိတတ်ပုဂ္ဂိုလ်များကြည့်ပါလား။ဘုရားခြေကျိုးနဲ့ကျိုးချီပြီးဘုရားခေါင်းနဲ့ဆင်းညာဆိုလေ။ခုနာမရှိတာနဲ့ဥပဒ်ကျန်။မသိတတ်တဲ့အကြံမသိတတ်တဲ့ဉာဏ်ကြီးသိတတ်တာကထုတ်ပေါ့မသိတတ်တာကအဲ့ဒါနဲ့ခွဲလိုက်တော့မှဩသိတတ်တာကနာကိုဆုံးမသိတတ်တာညှင်းတယ်သိတတ်တာကမသိတတ်တာညှင်းတယ်ဩဒါဖြင့်ခန္ဓာကိုယ်တော့မှသိတတ်တဲ့တရားနဲ့မသိတတ်တဲ့တရားဒီနှစ်ခုရှိဒါဖြင့်ဉာဏ်ကိုခွဲလိုက်တဲ့အခါသိတတ်တဲ့တရားနဲ့မသိတတ်တဲ့တရားကွဲသွားမမဝဲကြရတဲ့ခါကျတော့ပြန်ပြီးစကားအပြောလွယ်အောင်ကိုစမောင်ကချုံလိုက်တယ်နာယုတ်မမအပြောလွယ်အောင်ပြောလိုက်တယ်နာယုတ်နာယုတ်ပဲသိတတ်တာကနာမသိတတ်တာကညုတ်ပဲဟာဒီလိုရှင်းမြန်ပါသေးတယ်ဘုရားဆိုလို့ရှိရင်ဘုန်းကြီးမနေ့ကလည်းပြောခဲ့တယ်ခင်ဗျားတို့နာဆိုတာကဘယ်လိုပဲရှားရှားရှိတော့ရှိတယ်အလေးချိန်မပါဘူးမမယုတ်တဲ့အလေးချိန်ရှိတာကြီးရှင်းမလားရှင်းပါဒါဖြင့်သိင်္ဂရုံးမရတာကနာချင်းတွဲခံနိုင်တာကယုတ်ပါဘူးဒီလိုတော့ဝေခံလိုက်တယ်လူပိမရှင်းပါဘူးမရှင်းသေးဘူးလားယုတ်ပါဘူးသိတတ်တာကနာမသိတတ်တာကယုတ်ပါဘူးအဲချင်းတွဲမခံနိုင်တာကနာချင်းတွဲလို့ရတာယုတ်ပါဘူးဒီလိုဆိုတော့ဒုသနာမှာဟာရောက်ကြလမ်းပေါ့မိမလည်းပါဘူးသိတတ်တယ်နဲ့မသိတတ်တယ်နှစ်ခုပဲရှိတယ်ယုတ်ပါဘူးချင်းတွဲခံနိုင်တာနဲ့ချင်းတွဲမခံနိုင်တာနှစ်မျိုးပဲရှိတယ်မှန်ပါလားကဲဆုံးမဒီတိုင်းနဲ့အဲ့တော့ချုံညာဆိုတော့နာယုံချုံညာဆိုတော့နာယုံဒါပဲရှိတယ်ဆိုတော့တရားတစ်ပွဲလုံးမှာသိကြပါလားသိပါဘူးဟောဒီလိုသိသွားတဲ့ခါကျတော့နာငုံငါချုံမလားဆိုတော့ဥနာငါချုပ်ဟာနာပါခင်ဗျာငါလာပြီးမချုပ်ပါနဲ့ရုပ်ကငါချုံမလားဆိုတော့ရုပ်ကလက်ခံနိုင်မှာမဟုတ်ပါဘူးချုပ်ကရုပ်ပါခင်ဗျားတို့ငါလုံးမချုပ်ပါနဲ့ဆိုတာမပြောဘူးရှင်းတယ်အဲ့ဒါခင်ဗျားတို့ကဝင်ရောက်ကြကမှသိရှိဘူး။သူ့ဟာသူနေလို့ရှိရင်ရှင်းလား။ဟုတ်ပါဘူး။ဒါဖြင့်တက္ကရာသိရှိဆိုတာဒီဒကာကမသူတို့ကနှစ်ခုစလုံးကတက္ကရာလို့ခေါ်တယ်။မှန်ပါဘူး။ခင်ဗျားတို့ရောက်ကြကသိရှိမှန်ပါဘူး။ရှင်းမလား။မှန်ပါဘူး။ဒါရနှစ်ခုကိုတက္ကရာပါဘူး။ခင်ဗျားတို့ကသူတို့နှစ်ခုနာခံလိုက်တော့ဒီနာတွေကဘာဖြစ်လဲ။အဲဒီဒုတိယကြီးကြောက်အောင်သူတို့ကြောက်အောင်ပါ။မှန်ပါဘူး။တက္ကရာကြောက်အောင်ပါလားဒိဋ္ဌိကြောက်အောင်။မှန်ပါဘူး။ရှင်းလားဒါနဲ့သက္ကာယနဲ့ဒိဋ္ဌိကိုကွဲရတာသက္ကာယကလူပါလိမ့်နာယုတ်အဲ့ဒီနာယုတ်ကိုငါထင်လိုက်တာကဒိဋ္ဌိအဲ့ဒီလိုမထင်တဲ့ပုဂ္ဂိုလ်ကျတော့သက္ကာယကရှိတယ်ဒိဋ္ဌိမရှိဘူးမှန်ပါဘူးပေါ်ကြသက္ကာယကရှိပါဘူးဒိဋ္ဌိကမရှိပါဘူးဒါနဲ့ဒိဋ္ဌိမရှိလို့ရှိရင်ဒိဋ္ဌိမရှိရင်ငြိမ်းမျိုးဖြစ်မရှိဘူးမှန်ပါဘူးယုံနာမင်းရှင်းရတော့လဲကိုစောင်းပေါ့ဘုရားယုံနာရှိတယ်တရားတွေကဟောနေတာသံဃာတကတော်ဒီကမျိုးရှင်းလာလိုက်တာဒါဝိဇ္ဇာကလေယုံနာရှိလို့ပေါ်ပြလှမ်းကတန်းကရှင်းလာမရှင်းဘူးလားရှင်းပါဘူးဆိုတော့တက္ကရာရတူရှိတယ်မှန်ပါဒိဋ္ဌိကရှင်းပါဘောပါမှန်ပါဘုရားမှာတက္ကရာမရှိဘူးလို့မဆိုနဲ့မှန်ပါဒိဋ္ဌိတော့ရှင်းပါတက္ကရာရရှင်းပါဒီလိုရှင်းထားလိုက်တဲ့အခါကျတော့ဩဘုရားဒီဘုရားဖြစ်တယ်မြေသိလုံးပြိဋိဘံဆံသွားတဲ့အခါအဲနိဗ္ဗာန်ပဲရောက်တယ်ပဲလေးပါးဖြင့်သူမရောက်တော့ဘယ်နဲ့ကြောင့်မှတို့လိုပဲယုံတန်တော်ရှိသားပဲလို့သုသမောင်ကမေးတော့မှာကျွတ်တုတ်နဲ့ဘာထူးခြားတယ်မေးတော့သူကသက်ကာယရှိတယ်ဒိဋ္ဌိရှိတယ်မှန်ပါဘူးကျွတ်တုတ်ကသက်ကာယလည်းရှိတယ်ဒိဋ္ဌိလည်းရှိပါဘူးအဲ့ဒါစဉ်းစားကြည့်တော့ကဒကာဓမ္မကြီးကပေါ်လာဩတဲ့ဆိုတဲ့ဒိဋ္ဌိပါလားမှန်ပါဘူးသူ့ကြောင့်ငရဲမျိုးစိတ်သူ့ကြောင့်ပဲသွားသက်ကာယကြောင့်ပဲသွားဘူးမှန်ပါဘူးဒိဋ္ဌိကြောင့်အပဲသွားဘူးဘာလဲရှင်းရမနေ့ကမပါပါဘူးတဲ့ကိုစောင်းမိုင်ကကြမ်းနေတယ်နော်ကဲရှင်းရရှင်းပါဘုရားကအပင်မသွားတာပဲကိုစောင်းမိုင်စဉ်းစားတယ်ဒ
သက္ကာယရှိတယ်။တန်တော့ကာယသက္ကာယကိုတန်တော့ပရမတ္ထရှင်သင်ချရှိတယ်ဆိုတာသက္ကာယသက္ကာယမြည်ကိုတန်တော့ကာယသက္ကာတန်တော့ပရမတ္ထရှင်သင်ချရှိတော့ကာယရုံဏ်ကြီးသက္ကာယပရမတ္ထရှင်သင်ချရှိတဲ့ရုံဏ်ဆိုဘယ်လိုနှစ်ခုရှိရမှာလဲ။ပရိနိဗ္ဗာန်မှန်လေးရှိရမှာ။ဟုတ်တယ်။ဒိဋ္ဌိပြောပါမှန်ပါအဲ့ဒါခင်ဗျားတို့ခန္ဓာရှိခြင်းရှိဆိုရင်ဆောင်းပါးရှင်ကခြင်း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 ရဒါပြောပါမှန်ပါတပည့်ကြဘေးရင်မင်းလေးညလေးကဘာမှပြစ်ဆန်းဒါပြုတ်ခုပဲရေးကြည့်မှန်ပါညနေထောင်ကကြောက်ရွံ့ဝယ်လို့ပါကိစ္စမရှိဘူးဒါပြုတ်ခုပဲရေးမှန်ပါဘုရားမှန်ပါတော့ကလားဒါပေါ့ပေါ့ဟောတယ်လားအမှန်ပြောတာလားလေကဲခါအမှန်ပြောတာဒါရင်သက်ကရရောဘာမှစိတ်ရင်လည်းမရှိမှန်ပါတပည့်ကြဒိဋ္ဌိကြခိုင်ဒီလိုဘုံဘုံကြီးကလည်းယနေ့ကျမ်းပါမယ်ဟောဒီနာမ်များကလောဘတွေဒေါသတွေမောဟတွေပုံပါမှန်ပါနာမ်များမပါဘူးလားဆိုတာပေါ့ဆိုလောဘတွေဒေါသတွေမောဟတွေမာနတွေပုံပါမှန်ပါပါဝင်ပါ냐ဆိုလေတဲ့သူကတက်ကြရသူတို့ကငါတင်တာကဒိဋ္ဌိဒိဋ္ဌိကျမ်းဒါနဲ့သောတပတိမေကိုခဏကမာဝေရဏတို့မှာခေါ်ခဲ့တာကအဲသောတိယသောတပတိမေကိုဒိဋ္ဌိဒိဋ္ဌိဥက္ကရဏောတိဘုဒ္ဓောသောတပတိမေဆိုတာဘောရတယ်ရှင်းမှတ်မယ်ဒိဋ္ဌိဥက္ကပါတဲ့ပြန်ဘာမှမဟုတ်ပါဘူးသောတပတိမေရခြင်းတဲ့ပုဂ္ဂိုလ်ဒိဋ္ဌိဆိုမှာပဲရှင်းမလားသောတပတိမေရခြင်းတဲ့ပုဂ္ဂိုလ်ဒိဋ္ဌိဆိုမှာပဲဆိုတော့ဒီပြမရောဘူးပဲသူတို့ကရေးချင်တယ်တက္ကရာရဏဒိဋ္ဌိမရောဘူးသူမူကြီးပါရက်တက္ကရာရဏသာဖြင့်ဒီဘက်ထဲမှာတော့ဆက်ဆက်မကြည့်။ရောဂါဒေါသမောဟနဲ့မရှိဘူး။ရှိပါလား။နာမည်ပဲမဟုတ်လား။မှန်ပါ။ဆိုတော့ဘုရားမရှိနေတာပဲ။ဒီဘုရားမှာတော့မရှိဘူးထားပါတော့။သောတာပန်တဂရကနေကြတော့ရှိပါလား။အနာဂတ်နေမှာမရှိဘူး။ရှိပါလား။ဝိရဒ္ဒနဲ့လောဘမရှိဘူး။ရှိပါလား။ရှိတာပေါ့တဲ့။ကဲတာရင်ရှိပြီဒီကရာနေတော့အိုးနဲ့အိမ်နဲ့သားနဲ့မယားနဲ့ဥဒ္ဒခါတော့ငါးပိန်းတို့မရှိကြဘူးလား။ရှိပါလား။ကဲဓမ္မရိဏတို့မရှိကြတာပဲဓမ္မရိကခင်မွန်းတယ်များရှိကြတာပါလေရှင်းပြင်ပြများကြတယ်ကိုသုံးမအောင်ဒိဋ္ဌိကမရှိပါဘူးဒါဖြင့်သက္ကာယကြောက်မှလည်းဒိဋ္ဌိကြောက်ပေါ်ကြပါဘာကြောက်ဒိဋ္ဌိကြောက်အဲ့ဒီတော့ခင်များတို့အရေးကြီးတဲ့အလုပ်ကိုပဲရှင်းထားပြီးဒီကလာပြောနေပါတယ်ဆိုတာလေကိုသံဃာကိုပေါ်တော့ပေါ်ပြီပေါ်ပါပေါ်ပြီလားပေါ်ပါနမလို့ရှင်ခင်များတို့ကသက္ကာရိကြီးကြောက်ရတယ်သက္ကာရိကြီးကြောက်ရတယ်သူမှအငြင်းမျိုးစိအပယ်လေးပါသွားတာဆိုတော့ရုံးပြီးကြောက်သက္ကာရကဘယ်တော့မှမကြောက်ပါဘူးဒကာကြီးလည်းပါတော့ဒိဋ္ဌိကြောက်သက္ကာရဘုရားနာလည်းရှိဘုရားယုံနာမရှိဘူးလားရှိပါဘူးအဲဘုရားယုံနာရှိနေတော့သက္ကာရရှိတာဘာမှမကူနဲ့ဘာမှရှိတာတော့မသိတော့မှာဒိဋ္ဌိမရှိတာရှင်နန္ဒာတို့သရဝံဒီတော့ဘုဆုံးမောင်ဘုရူအရှင်သာရိပုတ္တရာပြိဋိဘံသံသူ့မူလုံးပြီးရှင်မောဂလာကြီးသံတော်မူလုံးပြီးဆိုတော့ဒါသာရှိနေမရှိဘူးလားဒါသာပဲလာတာဆိုတော့ဒီကိုယ်သူနဲ့ခင်းတဲ့လောဘကလာတာမှန်ပါဘုရားကြားဒါကသူ့လောဘရောဒေါသရောဟာအာနန္ဒာမငုံနဲ့မငုံနဲ့ဆိုတော့ကျသောမှာကိုကိုတော်တွေသူနဲ့ခင်းတဲ့ပြိဋိဘံသံတိုင်းသံတိုင်းသူ့ဖြင့်မျက်ရည်နဲ့မျက်ခွက်ကြည့်ဘုရားကြားဘုရားကလည်းဒီလိုလားမှန်ပါဒါဖြင့်ဒဂရမကိုဒိဋ္ဌိဟာကြောက်ကြကောင်းကြလားသက္ကာရဲ့ဒိဋ္ဌိကြောက်ကြကောင်းတယ်ဒိဋ္ဌိကြောက်ကြတာဒါပြန်ဒီဒိဋ္ဌိကဖယ်ကနေဆုံးလို့မေးတဲ့အခါကျမှသက္ကာရကိုနားသင်တာမှန်ပါဘောကြပါဘောကြဒီပါလိမ့်မယ်သက္ကာရနားသင်တာဒီနေ့တရားနားတဲ့ဒဂရမကြီးချက်ချက်ကြီးစိုက်ပါကိုစုံမောင်မှန်ပါဥပရှင်ကြီးပူစိုက်ပါမှန်ပါသက္ကာရကိုနားသင်ဖြင့်သက္ကာရဒိဋ္ဌိမှန်ပါသက္ကာရတရားသက္ကာယသူ့ဟာသူနေတာပဲဒါယုံနာယုံနာသဘောတိုင်းနေတာပဲလို့ဆိုလို့ရှိရင်ခင်ဗျားတို့ဒိဋ္ဌိမရောတော့ရောတယ်ရောတာအဲ့ဒီမရောကိုအရေးကြီးနေရောတာဒကာဓမ္မတွေဘာအရေးကြီးနေရောတာဒါပေမဲ့ခင်ဗျားတို့ကလည်းကလေးကြောက်ရွံ့လို့ရှိကရောက်လို့ဖြစ်နေတယ်တဲ့ရင်ကိုသောင်းဆောင်ပါဖြစ်စဉ်ရောကုန်မရောဘူးလားပြီးပါရွေးတာမရွေးလေအဲ့ဒီလိုဖြစ်ပြီးကရင်ခင်ဗျားတို့ကလည်းကြောက်ရွံ့လို့ဖြစ်နေတယ်ကိုသံဃာခဲ့နေတာကိုယ်ပေါ်ကနေရှင်းကကြားလို့ခဏ။ဒါကြောင့်ရောပြီ။အဲ့ဒီလိုဖြစ်နေတာခင်ဗျားတို့ကသွားသွားရောတာ။ဒီကမ္မ။မရောလည်းနေ။ပြီးတော့ရမယ်။သက္ကာကသူ့အတွက်နေပြီ။ဒီထဲငါးလုံးရှုပ်နေ။အခုတော့ရုံနာရုပ်ွယ်တဲ့ငါ။နံဝော။ဒါကြောင့်ခင်ဗျားတို့
ရုံးနာကခံနိုင်မှာမခံနိုင်ဘူး။ကျွတ်တော့ကနံပါတ်ပြခင်ဗျားငါသာပြီးမရှုပ်ပါနဲ့။ကျွတ်တော့ကရုပ်ပါခင်ဗျားငါကဝင်မရှုပ်ပါနဲ့။ဒီလိုနေရတာ။အခုတော့ခင်ဗျားတို့ကမနေဘူးတဲ့တရားဓမ္မတို့။ဒါကြဲသက္ကာယနဲ့ဒိဋ္ဌိနဲ့ကတွဲရကြည့်ဖြစ်နေတော့ခင်ဗျားကသက္ကာယဒိဋ္ဌိမပြုတ်ရင်တော့နှစ်ခုတွဲဟောရတယ်။သက္ကာယဒိဋ္ဌိကမပြုတ်လို့ရှိရင်မင်းပဲသွားမယ်။ဟုတ်တယ်ဗျာဟုတ်တယ်ဗျာသဘောပါကြဒါဖြင့်သစ္စာတော်သက်กายသက်กายသစ္စာဒိဋ္ဌိမရောစီနေသက်กายရှိလို့ကြောက်ရမရှိဒိဋ္ဌိကမှကြောက်ရဒါဖြင့်သက်กายခရားမှာတော့မရှိဘူးလားရှိပါဘူးသိရနာလားရှိပါဘူးရှိတာပဲတဲ့ဝိဒါကတော့မှာရှိပါဘူးရှိတာပဲတဲ့ဒါဆိုဘယ်နဲ့ကြောင့်သူတို့အနာဂံဒီတယ်လို့ဝိသခါရုံနဲ့ပြောရပါလိမ့်မယ်လို့ဆိုတော့ဘယ်သူမှဖြေတတ်ဖြေတတ်ပါဘူးပါပါလိမ့်မယ်သက်ကရကသူဓမ္မရိဏနဲ့အိမ်အောင်ပဲဆိုဆုံးတော့သက်ကရရှိနေတာဒိဋ္ဌိကရှိပါဒိဋ္ဌိကမရှိဘူးလို့အနာဂံဒီလာတော့မှသာဆိုဆုံးတော့တမျိုးကြောင့်သွားတော့အနာဂံမရှိခင်တော့ကတိငါသူနေသူသာသဘောကျလားကျပါအဲ့ဒီတော့ကတည်းကအတူတူနေသူသာများတော့လေဆိုဆုံးတော့သက်ကရသာရှိတယ်ဒိဋ္ဌိကဘာကြလဲ။ကျင့်မိတော့။ဒါပြန်သက္ကာယနဲ့ဒိဋ္ဌိဟာကိုသမောင်ကြီးခင်ဗျားတို့လောဘချွန်မှုကြောင့်ပဲရောက်။မှန်ပါပါ။ဘာကြလဲ။ဓမ္မမရှိဘဲနဲ့ဓမ္မစသပါအောင်လို့ကိုမိတ်ဆွေတယောက်ပြောမိတာချင်းခင်ဗျားကျုပ်လည်းအပြားမဝေးပါနဲ့ခင်ဗျားတို့ငါစသပါမယ်ဆိုတာနဲ့အပူချက်။မှန်ပါပါ။ခင်ဗျားတို့ကသွားပြီးလောဘချွန်တာ။ရင်းနေလားဒါရင်ခင်ဗျားတို့လောဘချော်လို့အပူချက်ရတဲ့လောက်ဟာကိုလူကအလောက်မသိတာလားကိုလောဘချော်ကိုလောဘချော်ရှင်းမလားကိုလောဘချော်တာဗျကိုလောဘချော်တာဒါရင်ဒီလောကကသမညာလောကလို့ဒကာဓမ္မတွေကအောင်းမဲ့နေနေဒီလောကကအပယ်ချက်တဲ့လောကရှင်းမလားဒါလောကကသက္ကာယထဲမှာဘာသောရောဟာဒီဆုံးမနေရကြလားသက္ကာယထဲမှာမရောပဲနေလိုက်ပြီလားအဲမရောပဲနေလိုက်တဲ့အခါကျတော့အပြောမှအရင်ကြည့်ပါဦးတကယ်အချင်းသာဘူးဆိုတာရှင်းမလားအပြောမှဘူးဘုရားတော်ကညီတော်ကနတ်ဘုရေခတ်ခဲ့စံကွာပြိဋိဘံစံကနေမှန်ပါအပြောမှလည်းရှင်းပါဘုရားကျနတ်ဘုရေခတ်ခဲ့စံဆိုတော့ရှင်ဘုရားကသဲရီရတ်တော့ပါလေခဏဆိုင်ပါဝေမင်သွားတာကပ်ပါကောငါတောက်ကျင်လာပြီဆိုတော့ငါတောက်ကျင်လာပြီပြောတာပဲဆိုဆုံးပါမှန်ပါတောက်ကျတယ်လေဘုရားတော်ကလည်းရေရေကြည်ပြီးကြလာနေတော့ညီတော်နားလာငါကအညံ့နေလို့ဆိုတော့အမမနဲ့သွားပြေးတာပဲအဲဘုရားကျမ်းကငါတရိတ်နဲ့သွားခါလာကွာလာပြီးတာမှန်ပါငါတန်ငန်းကြီးခင်းပြီမလာဘူးလားလေးကျိုးကျိုးခင်းတော့ပြောလိုက်တယ်ငါတန်ငန်းကြီးကိုလေးကျိုးကျိုးခင်းပါတဲ့ငါဒီဝန်းချော်ပြီဒီနေရာမှာလဲကျန်တယ်မပြောဘူးလားဟုတ်ပါဘူးဒါပေမဲ့ဆုံးမအပြောငါကကြံရအချင်းငါပြုတ်ပြုတ်ပါဘူးခင်ဗျားတို့ကဘယ်နဲ့ဖြစ်လဲအဲဒီဒီကားတော့ဖြင့်ဒီလိုလုပ်ကြတယ်တော့ဒါကြရဆိုဆုံးမဟောမပြောမှလေကညံဖြန်းမှဆိုရင်ဘယ်နဲ့ဒီအချင်းငါသုတ်လို့ကုန်လဲအခုရလားမှန်ပါဘူးရှိတာပါပါလေလက်ကရပါရှိတယ်လက်ကရကိုနှစ်ပုံပုံလိုက်တဲ့အခါကျတော့ရုံနေတယ်မှန်ပါဘူးနှစ်ပုံပုံလိုက်ကြတောင်းခေါ်တော့သက်ကရသက်ကရနှစ်ပုံပုံလိုက်ကြရုပ်နဲ့နာမည်ရှိတယ်ဆိုတာသိတော့ဩသုံးကြကုံမှာဒီသမောင်ကြီးညံဖြန့်တာဘုရားရှင်ကညံဖြန့်လိုက်တော့သုံးကြကုံမှာဖြင့်အဲသူ့လူရမြင်ရတယ်သူတွေ့ပြီသက်ကရဓမ္မကြီးပဲရှင်ပြောပါဒီသမောင်ဟုတ်ပြီသက်ကရဓမ္မကြီးပဲဓမ္မတော့ခန္ဓာရှိတဲ့ပုဂ္ဂိုလ်သူတွေ့သက္ကာယဓမ္မကြီးပဲဆိုတာပေါ်လာ။ဟုတ်ပါဘူး။ဒုက္ခရိကံသက္ကာကံနေကြတော့ဩသက္ကာယဓမ္မတက်တက်ပဲ။ဆရာတော်ဓမ္မတော်ကမကုတ်ပဲမရှိကဲနားမလည်တဲ့ပုဂ္ဂိုလ်ကြတော့သက္ကာယဒိဋ္ဌိဓမ္မဒီလိုဆွဲရတာ။ကျမ်းမလား။ဟုတ်ပါဘူး။အဲခေါင်းကဆရာတော်ကပေါင်းပြီးဒီကရဒါရီရှင်းလင်းထားတဲ့ပုဂ္ဂိုလ်ကိုကျမသူ့ကြတော့သက္ကာယဓမ္မလားဆိုပါ။ဟုတ်ပါဘူး။ဒိဋ္ဌိဓမ္မမထင်ဝါရှင်နေရကြကြာပါဒါပြင်ခင်ဗျားတို့ဒီဥစ္စာလဲကလားဖြက်ကလားလို့မဲလိုက်တဲ့အခါကျတော့ဆုဆုံးမှဦးရှင်းပြလိုက်တဲ့အခါကျတော့ရုပ်နာကိုပိုင်နိုင်နိုင်နိုင်ရှိတယ်လို့သတိကြတာဆုံးနေပြီဆက်လိုက်တော့မှန်ပါငါဒီထဲမှာအပြောတာရှိတယ်ရောလို့မရဘူးဆိုတော့ဝေဒနာနဲ့ငါနဲ့ကိုရောလို့ရတယ်ငါကမာကျင်တာဘူးဗျဝေဒနာကနာရောလို့ကိုရမှန်ပါ
အဲ့ဒီရောလို့မရတယ်လေဝေဒနာကပြောတာရှင်းမလားဝေဒနာကနာခြင်းတယ်ဒီတဲမှာနာရသွားပြီငါသဘောတိုင်းမြင်ရမယ်ဆိုလို့ရှိရင်ဖြင့်အနာအင်္ဂရကင်းကြီးဖြစ်ခြင်းတယ်ငါသဘောကငါသဘောကဘယ်လိုကလဲဝေဒနာကလားနာနာခြင်းတယ်ဆိုတော့တရားဓမ္မကိုရောလို့ရရမရဘူးဘုရားကတက္ကရာသဘောကိုဝေဒနာကလက်ကမလိုက်ဘူးဗျာဒုက္ခဝေနာပဲလက်ကြလားဒုက္ခဝေနာသက်္ကာရကဆိုင်ဉာဏ်မြဲခြင်းဘုဝေနာပညာသင်္ကာရကတော့ကျုပ်တို့ဖြစ်ပြီးပြရမယ်မှန်ပါဘူးဆိုတော့ငါကရောလို့ရမှန်ပါရောလို့မရတာကိုခင်ဗျားတို့ကရောပြရရောနေလို့ကုသံကခက်နေတာပုပ္ပောဘယ်လိုကြောင့်ခက်ကြပါလဲရောလို့မရတာကိုအဲခင်ဗျားတို့ကလည်းရောတော့အတော်ဘာဝနာပါတဲ့လူတွေဆိုတဲ့အသေးစိတ်ကရောက်မရောက်ဘူးလားအဲ့ဒါအခုတော့ပြင်ရှင်းပါပြီတဲ့ရုပ်သဘောနာမ်သဘောကလည်းရှင်းပြီဒီကကသာတော့ဒီထဲမှာရုပ်နာတဲ့နာမ်ရောစီရောဖို့လိုသေးလားကဲဒါပဲရုပ်နာကိုစမ်းမယ်ရုပ်နာပဲမှတ်ပြီနာမ်နဲ့တော့မဆက်ဘူးအပြောဆက်ခြင်းစေအခြင်းတော့အယူတော့အယူတော့မဆက်ကြနိုင်ခြင်းဒါပြီးပြင်းပြီနော်ဟောငိဒါကဒါဖြင့်ပထမနိဗ္ဗာန်ဟာဖယ်ကျုံးမှာပေါ်လာတယ်လို့ပထမမဲ့ဖယ်ကျုံးမှာပေါ်လာတယ်လို့ပထမနိဗ္ဗာန်ကိုရောက်တဲ့ပုဂ္ဂိုလ်ဟာဘာလို့လို့ပထမနိဗ္ဗာန်ရောက်ကြပါလိမ့်လို့ပထမအပေတကားသိတဲ့ပုဂ္ဂိုလ်ဟာဘယ်နှကြောင့်သိပါလိမ့်လို့ဆိုတော့ဒီနေ့လက်သက်ဖမ်းမိပါပါလေသိတိတိသိမလားဒါဖြင့်ငယ်ရတို့ဒေဝဂရကဖြစ်တဲ့ပထမနိဗ္ဗာန်လိုချင်လို့ရှိရင်တဲ့သီလဝေဒနာသုက္ကဘာမှမလုံးနဲ့ဒီသိသိခွာလိုက်ရှင်းမလားဘာလို့ရမလဲခွာကြည့်ခွာရကြဘာရှိတယ်ဘုရားတို့ခန္ဓာလဲရုံနဲ့မရှိဘူးရုံနဲ့ဘာရှိသေးလဲသွားနေတာပဲသဘောကျဒါကဒါကအသိနဲ့ကွာနောက်အပွားနဲ့ကွာအပယ်နဲ့ကွာရမယ်တဲ့ဒါကြောင့်ကိုယ်ဆောင်တော့အလုံးမလုပ်တဲ့လူကွာပါတယ်ဆိုတော့ဘယ်နဲ့လဲကွာတယ်အဲဒီလိုတရားဆရာလေးခင်ဗျားတို့ပြောကြတရားမှမှဆိုလို့မင်းသိကြလားသိကွာဘူးကွာနင်းတော့တာဗာမင်းဘာမှမလုပ်နဲ့လဲအခုလိုလာကြိုက်ကွာရမှာလားသူသုံးမျိုးနဲ့ကွာမှာလားအသိနဲ့တင်းတာမှကွာရမှာအပွားနဲ့အပယ်နဲ့သူကနှစ်ချက်လုပ်ပြီးဟောတယ်ဒီဆုံးဒီလိုကမကြဘူးဘုရားကြားဘူးလို့ရှင်ခင်ဗျားတို့ခုလိုဆရာဘုန်းကြီးကလည်းသုံးပါပြီဒီကလာဘုရားကသောပရိညာသုံးပါဟောပါတယ်သူကတပါးတိုင်းနဲ့ဖတ်တာပါအစ်စ်ဖြစ်တဲ့လေဆိုတော့သိပြီးတာပဲသိတယ်ပြန်ပါလို့သေးတယ်လို့ဆိုတဲ့ရှင်ကြီးပြန်တော့မပါသေးပဲပါပါပါလားပါဒါကလည်းရောင်းချက်ရှိသေးတယ်ပါပါသူကဟောတဲ့ပုဂ္ဂိုလ်ကတက်တဲ့သူ့အတွင်းမြောက်ပြခဲ့တာပဲရှင်ကြီးအလိုလူသေးတယ်ဆိုတော့ဟောတာပါရှင်းညာပြပါဘောင်းကြီးကပြန်ဒကာဓမ္မတို့ဒီနေ့ပြောနေရတာကဘာပါလိမ့်မယ်တဲ့ခါကျတော့သက်္ကာယနဲ့ဒိဋ္ဌိမရောဘူးမှန်ပါဘူးဘယ်လိုဆိုကြလဲသက်္ကာယနဲ့ဒိဋ္ဌိမရောဘူးပါဘာကြဘယ်လိုနဲ့ရောရမှာလဲဒီအဖြစ်ထွက်ရတယ်နော်သက်္ကာယနဲ့ဒိဋ္ဌိနဲ့တော့မရောဘူးရောရဘူးတဲ့သက်္ကာယနဲ့ဘာနဲ့ကဒိဋ္ဌိနဲ့မရောစီနဲ့မိစ္ဆာဒိဋ္ဌိကိုရောပြန်လို့ရှင်းရင်တဲ့သက်္ကာယနဲ့ပမာဒိဋ္ဌိနဲ့ရောပါ။အာမေန်။ရှင်း။မရောပါလား။သက်္ကာယနဲ့မိစ္ဆာဒိဋ္ဌိနဲ့မရောပါဘူး။ဟုတ်လား။ရောရင်ဘာနဲ့ရောရ?ပမာဒိဋ္ဌိနဲ့ရောပါ။သက်္ကာယနဲ့ပမာဒိဋ္ဌိနဲ့ရောပါဘူး။ဒီကြတော့ရောရ။အာမေန်။ဒါဖြင့်ဒီနေ့တော်ပဲဝေဘာဟောနေတယ်။အာမေန်။ဝေဘာဟောနေတော့ခင်ဗျားတို့ကြတဲ့အပေကြတာကသက်္ကာယနဲ့ဒိဋ္ဌိနဲ့ရော။မိစ္ဆာဒိဋ္ဌိနဲ့ရောလို့ဒါကအဖေရောက်သွားကဲသက်္ကာယနဲ့သမာဓိရှိနေရောဘယ်နဲ့အပေကြတာကိုဒီသမာဓိပြတ်သွားတယ်ဘယ်နဲ့နေရကဲတရားဓမ္မတွေကျောင်းလိုက်ပြီကျောင်းမှာသဘောကျဦးမူသက်္ကာယနဲ့ဘာနဲ့ရောရမလဲမြတ်ကြတယ်သက်္ကာယနဲ့ဘယ်သူမှမရောရမလဲအဲ့ဒါကြတော့ဘုရားကခင်ဗျားတို့သေးသေးချာချာမှတ်ပါတဲ့ကလျာဏမိတ်တဲ့ဆရာကောင်းသမားကောင်းကမပေါင်းလို့ရှိရင်ဒီနှစ်ခုဘယ်သူမိတ်ဆွေလဲခင်ဗျားတို့မသိဘူးရန်သူကိုပဲခင်ဗျားတို့ကအများရန်ကသမွေးပါပါလက်ကရဏမိတ်ဆွေလေးကြီးကိုလက်ကမွေးလက်ကမွေးတယ်သမာဓိကြီးအနာကမခံဘူးပါပါ
ဒါကဆရာမကူရင်ဒကာဓမ္မကိုသင်မှာပဲဒကာလွတ်အပဲကြလွတ်နိုင်မှာကဲပေါ်ကြဒါပြန်ဗာနဲ့ရောကြမယ်ဘက်ကရနဲ့ဓမ္မရိရှိနဲ့ရောတော့ဓမ္မကမှန်ကန်တယ်ဒိဋ္ဌိကမြန်တယ်အပေါင်းမြန်တာနဲ့ရောလိုက်တော့သူဘာမြန်တယ်လို့မေးတဲ့ခါကျမှနာယုတ်မြန်တယ်ရမလားရပါသူကမြင်ပါလေ။ဒါဖြင့်နာယုံမြင်တော့ရှိတာကလည်းမြင်တာကလည်း။ဒါဖြင့်အမှန်မြင်တော့သူပါဆိုကြ။အရင်ကတော့ရှိတာကနာယုံ၊သိတာကငါဖြင့်။ဆရာအမှန်နဲ့ကြောက်။အမှန်မြင်တော့သူပါဆိုနေ။အဲသမာဓိကြီးမလာသေးကြတာပါလို့မိစ္ဆာတွေကလည်းမှမပြေဘူး။ဟောကြ။ဟောပါ။သမာဓိကြီးမလာသေးကြတာပါလို့။ဒါဖြင့်ယနေ့တရားဟောနေတာဖြင့်ဓမ္မကတော်လိုက်ကြတော့ပါပြီတဲ့ဒါကိုသင်လိုက်တယ်ဆိုတော့ပေါ်ပေါ်ပါပါပေါ်လိုက်လားပေါ်ပါပါသင်လိုက်ကြတယ်အဲဘယ်လိုလားလို့ပါဓမ္မလေးပါဒါဖြင့်ဘုဆက်တော်ရေငါပြရတယ်ဆိုရမယ်ကြီးရသေးဓမ္မกว่าမှန်ပါအာနဲ့ပုဂ္ဂိုလ်အမပြောင်းတဲ့ပုဂ္ဂိုလ်ကြတာအံသိကျွေးရမှန်ပါသက်မှာပြောင်းတဲ့ပုဂ္ဂိုလ်ကြတာအခုကခင်ဗျားတို့ဘုရားရှင်ဆိုရမယ်ကြီးကအင်္ဂုတ္တပါဠိတော်မှာတဲ့ဝကနာသုတ်ဆိုပြီးကြတာအံသိတဲ့ဒီကရီအထုတ်ပြဘုမိစ္ဆာတည်းကြီးသိတဲ့တော့သူကပြန်ထွက်ပါအန်ထွက်ကြတဲ့အခါကျတော့ယောဂရှိသေးရဲ့မရှိတော့ဘူးတဲ့ငါပြောတဲ့ဘုမြကြီးကသတ္ထာတွေကမဟုတ်ကံမှာဆိုတဲ့ခုံငါသာကြောင့်ယူကြဒီဝမဟုတ်ကံကငါတို့ကြီးသတ္ထာသေးသမားဆိုတော့ငါဆရာကြီးပဲငါအန်သေးတိုက်ထုတ်ရတဲ့ခါလည်းရှိတယ်ကွာတဲ့သေးတိုက်ပြီးကြတာထုတ်ရတဲ့ခါရှိပါဘူးကဲဒီနေ့ဗာသေးတိုက်ကအံလေးတဲ့ဘာအံလေးတဲ့ကလားသွားပါလေမင်္ဂလာပါပါဓမ္မရည်ရှိတဲ့ဓမ္မရည်ရှိတဲ့တဲ့ဆိုပါပါလေအဲဒါဖြင့်နေရကြပြီတဲ့ဒီပုဂ္ဂိုလ်မှာယောဂကျင်းဘယ်ယောဂအပေကြနေတဲ့ယောဂအကြီးဆုံးကျင်းဘယ်ကြပေါ်ပါဘယ်ယောဂကျင်းပါလဲသိပြောတဲ့တရားဆိုပေါ်ပါပေါ်ပါမှန်ပါလားသိပြောတဲ့တရားဆိုတဲ့ဓမ္မရည်ရှင်းမလားပါမီဒါဖြင့်ယုတ်တာဒီဒီလိုမှအံသေးကိုတိုက်တယ်သိမဲ့လူမရှိလို့ရှင်းဖြင့်တက္ကရာနဲ့ဒိဋ္ဌိနဲ့ဖြင့်ကိုသွားမှာတရောတရောပြောပါမရပါဘူးပြောပါမွေးကလေးကဒီကလေးလေးကငါဥပ္ပုံမရှိနဲ့ဟုတ်လားအဲငါကစားစရာမရှိနဲ့ငါမတော်ကားလည်းမရှိရဘူးအစရှိနေတဲ့သူခဲ့လိုက်အလုံးလုံးမျိုးမှာတကယ်လဲငါ့ဟာပဲတကယ်ရှင်းတော့တာပဲမရှင်းမှန်းလဲဆိုလို့မရပါဘူးပြန်လာပြန်ပါဒါဖြင့်အဲ့ဒါလေးတွေကတော့အံသေးမတက်ရသေးတဲ့အခါမှာဒီတိုင်းပါပါဒါကြောင့်ခင်ဗျားတို့သိစီရင်တော်ပြီပြောပါအခုသိစီတယ်ခင်ဗျားတို့ဒကာဓမ္မတွေဘယ်နဲ့ဆိုရသိပါအပေရုပ်စေတတ်တဲ့ဒီတိုင်းလေးအမှားကြီးသောက်ထားတဲ့ဆရာကဒကာဓမ္မတို့အခုသိစီတဲ့အချိန်မှာခင်ဗျားတို့ဘယ်လေးပါးကပိတ်မှန်ပါရှင်းမလားဒါရင်ပါပါလိမ့်မယ်ဘာဖြစ်သွားလို့တဲ့မင်းဒါဖြင့်ကဲကိုစမအပြစ်တင်လည်းမယူနဲ့တာနော်မှန်ပါဒီလိုမှပြစ်မသွားတဲ့ပုဂ္ဂိုလ်ကဘာလို့ရှိပါလိမ့်မလဲမဟာဇန်ရောခေါ်ဆိုတဲ့ပြန်အလွန်ကျုံသွားပြီဒီကံကဘယ်နဲ့ဆက်လဲဒီလိုချင်းရှိသေးရဲ့ဘုရားအပေရပြန်တဲ့ပုဂ္ဂိုလ်ခင်ဗျားတို့ဘယ်လိုလုပ်တဲ့မတတ်နိုင်တော့ဘူးကိုစမတတ်နိုင်မှာအပေကလူနတ်ကြီးထိုးတယ်နေတာအပေကနေဒီကရာနှစ်ကြီးလို့ကြောက်လာတယ်ဒိဋ္ဌာမတဲ့မှန်ပါရှင်းလားရှင်းပါဒိဋ္ဌာမတဲ့ကဆက်ဆုံးတော့နိုင်ရစားပဲနဲ့လုံမလားမလုံပါဘူးလုံတော့ဒီလိုကြီးဒီကံတွေကဖယ်သွားမှာဟုတ်ပါဘူးဒါနဲ့တက်လိုက်ခုလတက်လိုက်ကြံချောကြမှန်ပါခုလတက်လိုက်မှန်ပါငါမမြင်ဘူးတဲ့ဒီပုဂ္ဂိုလ်ပေါ်ရောက်ဖို့ဘုရားကဘုရားကသဘောကျဒိဋ္ဌာနဲ့ငရေကလည်းနေတယ်ကျက်သိမမိလိုက်တဲ့ပုဂ္ဂိုလ်ကြီးဖြစ်ပြီဘရောများကြီးတယ်ဆိုတာဒကာဓမ္မတွေပေါ်ကလာပါပါကျက်သမပေါ်ပါကဲဒါပြန်ဥမှုကြီးတို့အသေးလေးနဲ့တောင်ရက်ထပ်ဖို့ကောင်းနမသိမမိတဲ့ပါသွားလိမ့်မပါဘူးကအကယ်ကိုမှုပလားမှုလို့ရှိရင်ရင်းတဲ့ကြီးစမ်းကျက်သမသူဘုရားသခင်ကိုရမကြီးဆရာလောကီဆရာပေါ့နမအာလာယရဲ့သိကျက်သမနမခွန်ရက်ကသူဒီစိတ်တိုင်းလိုက်ကြတာသူဒီစိတ်တိုင်းနေတာဝရိကနဲ့ချုပ်နေမှာကျမဒီစိတ်ရတာဘူးတိုင်းနေလို့စိတ်ကူးဟိုအသေးခွန်နဲ့စောင်းနေတယ်ချုပ်မကွာမှန်ပါကြီးကြဘူးဥဒကကြတော့ဒီရက်တည်းသူကခရီးတဲ့ကအမှန်ဒီရက်နောက်ကြသွားဟ
ဘုရားညကသင်နေတယ်ဆိုတော့သူလို့ရှုံးကွာဒီရှင်းမတော့ဘူးဘာလို့နာသွားအဲ့ဒါကြောင့်ခင်ဗျားတို့အမှန်တန်ကံကောင်းကြောင့်တဲ့ဒုဖြစ်တွေဒုအကြောင်းကဖြင့်အလွန်မုံမြတ်ပြီးအလွန်လောက်ပါကျင့်နေနေတယ်ဆိုတဲ့အိပဲကိုစမသိမိလို့ပြောတာကျင့်မလားအခုကြည့်တာသမားလေးကြီးဒီလိုဆိုသိတိုက်လိုက်တာမိစ္ဆာလေးကြီးအန်ဆုတ်ရှိသေးရဲ့မရှိတဲ့ကံကြလို့ရှင်ဖြင့်တဲ့ဩတို့သိမိလိုက်သေးလို့အပေသေးလို့သိမိလိုက်သေးလို့အပေသေးလို့ဒီရှိတာမမြင်လိုက်တော့ဘူးရှင်အားဒိဋ္ဌာကပြန်ကြပြန်ကြလည်းပြန်တော့နှိစ္စလိုတက်ပြန်တော့တက်လို့ရတယ်။ဒိဋ္ဌာကတည်းကလည်းလို့ပြောတယ်။တက်လို့တကသတိစံနိုင်ရသားဘဝနဲ့ဘဝပြန်တော့ပြန်ပြန်ကြရတယ်ဆိုတော့ဘယ်ကြရမှန်းနဲ့တက်နေရမှန်းနဲ့ကြရမှန်းနဲ့တက်နေရမှန်းနဲ့ဝေသုတိဆိုတော့ညှင်းရည်ရတယ်။အမှန်ကြောက်ပြန်မကောင်းဘူး။အဲ့ဒါကြောင့်ခင်ဗျားတို့တရားကိုကျိုးစားနာကျိုးစားကိုပွားပါခင်ဗျားတို့တရားသမီးရဲ့စီးပွားရေးကခင်ဗျားတို့မကယ်ဘူးနော်အန်သေးတဲ့ရင်အန်သေးတော့ပါမကောင်းလို့တဲ့ရဘူးကွစမအလူကောင်းနဲ့တိုက်ကြလို့သေးလားအခုလက်ကလေးအကွင်းကြီးရရှိနေဘူးလားရှိပါရှိနေတမားလေးကြီးကဆေးမမတော်ဘူးရှင်ဒါအန်ထုတ်လို့ပုံမြင်ရပါဘာကြောင့်ဘုရားငါကြားရင်ကမင်းကြီးဆေးသမားကဝန္မနာဆုံးဆိုပြီးကြတာငါအန်သေးတဲ့နဲ့ရှိတမားလေးကြီးဟောဟုတ်ပါလေသိပြီသေးတယ်မတော်ကြဘူးလားဘယ်ကဖြင့်ဓမ္မတို့အံသေးတက်လိုက်တဲ့ခါကျတော့ဘုရားမိစ္ဆာဒိဋ္ဌိကဘွားလို့ပြောတယ်ဘွားပါသမာဓိရှိနေမရဘူးသမာဓိရှိကဒါဘူးတွေလုံးမဲလိုက်ရင်ဘယ်နဲ့ပြေပါဒါခင်ဗျားတို့ဝန်းနဲ့သမာဓိပြတ်သူရှိနေလို့ဒီဖြစ်မှန်းသူမရှိရင်ဒီဖြစ်မှန်းနိုင်ပါ့ဘယ်ဓမ္မတို့သဘောပါဘောင်းပြီဒါဖြင့်နေရာကြပါပြီတဲ့တို့ဒီနေ့အံသေးတက်လိုက်လို့မပေသွားစေတတ်တဲ့အင်းအပင်ကြီးဖြင့်မရှိပြီမဆုံးနိုင်ဘူးလားကောင်းပြီတဲ့ဗျာအမြင့်ပြကလားဗျာဆိုဥဒကပရမရှင်နှိမ်ကြီးုံလေးရှိသေးတယ်ဒုတိယသူ့ကိုပဲဆက်တော့ဆက်တော့ဆိုတော့ဘွာဆက်တော့ဆိုတော့ဘွာကပြောက်ပါပြီဆိုတော့ကြောက်သွားအောင်ဖြစ်သွားပြီဆိုတော့အဲ့ဒါမက်ကမက်စ်ဖြစ်လို့ပယ်လိုက်ပါအဲ့တော့ကိုစံကအေးနေလို့တော့ပါတော့ပါဘာကြီးကတော့ပါနောက်ကတရားဓမ္မလေးအဲ့ဒါခင်ဗျားတို့အိမ်ဆောင်ပါလို့ပြင်းပြင်းမှဆောက်ပါဒိုက်တယ်ပါလို့ပြင်းပြင်းမှကျဲပါဟုတ်လားဒီဥစ္စာကိုရှင်းဥစ္စာဒီရာကိုအံထုတ်နိုင်တဲ့အလုပ်ကိုအရင်လုပ်ပါကိုတိုက်တယ်ထားလို့လည်းတိုက်ကကျဲမှာမဟုတ်ဘူးအပယ်အပယ်ကိုကျဲပါကျဲပါကိုစံကသဘောရှင်းကျဲပါကိုစံကရှင်းတိုက်တယ်နေတာနဲ့ပဲပြီးတော့အံသေးမတော့ပါဘူးဆိုရင်လည်းရှင်တိုက်လည်းပြီးရနေလည်းနေသေးလည်းပြီးဆိုရင်ဘယ်နဲ့လို့ပြန်တိုက်ကကဲနေရလားကားရောကဲရတယ်ကြောက်ပြရမပြောနိုင်တာတွေကိုခင်ဗျားတို့ကရေးကြည့်ထားပြီးကဲနိုင်တာမဲ့နေတဲ့ကဒီလိုပါတော့ဆိုးတယ်လူပဲမဆုံးနိုင်ဘူးလားအဲ့ဒီလိုဝေခံပြီးပုဂ္ဂိုလ်ကိုဝေခံလိုက်တဲ့အခါကျတော့လူသားနဲ့လူအကွာကွာအရင်လောက်ရမှာအရင်လောက်ရကြတာမှန်ပါဘူးနောက်လောက်ရမှာနောက်ပါဘူးမှန်ပါဘူးမြတ်မလို့ရှင်အာရယဥစ္စာတော့ခုနှစ်ရက်နဲ့တညနဲ့ဒီအံသေးမတော့ရရတာနဲ့ကိုကပြင်ဘယ်နဲ့နေလဲဘုရားကညစ်ချာဒီတော့ရှုံမရှိတော့ဘူးကွာသူ့ဆရာရင်တို့ပြန်တရိယာတာကိုဆက်မလို့မှန်ပါဘူးဘုရားကတတ်နိုင်တယ်ရဲ့ကဲသမာဓိရှိသလုံးပေါ်ဖို့ခဲနေအမှန်ငယ်ရတယ်ဆိုတော့ပေါ်ကြခဲတာဖြင့်ဘုန်းကြီးတရားဓမ္မတွေဟောတာဖြင့်ယုံနာတာရှိတယ်ဆိုတာဖြင့်တစ်ဖြစ်ချက်စမြဲသောဉာဏ်တဲ့စိတ်ကလေးပေါ်တော့ဘာသာစိတ်ကနံပဲပါးစပ်ကလှုပ်လှုပ်လာတာရုပ်ပဲအိတ်ရှင်တဲ့စိတ်ကလေးပေါ်လာတယ်ဆိုရင်အိတ်ရှင်တဲ့နဲအိတ်ရှင်တာကသိနာမိတာစိတ်ပဲကိုစမအင်းဆိုင်နေမမကြီးရုပ်ပဲဒီလိုတကယ်တော့သိဒီကလာနေတော့ဒါကဒီပထမဒိဋ္ဌိနှိမ်မိပြီလို့ကိုယ်ပေါ်ဆိုနေမှာပါ။ကျမ်းလား။ကျေပါဘူး။အဲ့ဒါကြင်တက္ကရာဒိဋ္ဌိပြုတ်လို့ရှိရင်ဒကာဓမ္မကသမာဓိတွေဝင်ရင်တက္ကရာဒိဋ္ဌိပြုတ်ဘူး။ပြုတ်လို့ရှိရင်သူရင်ပြုတ်သလားတဲ့။တတ္တရာကရောပြုတ်။တတ္တရာပြုတ်။ဟောနေရကြကြဒီအံသေးဒီကလည်းတစ်ခွက်ကောက်လိုက်တဲ့နဲ့ဝေဒနာနှစ်ခုပြောက်။မှန်ပါဘူး။တစ်ခွက်ကောက်လိုက်တဲ့နဲ့ဝေဒနာနှစ်ခုပြောက်တာ။ဝေဒနာနှစ်ခုပြောက်တယ်ဆိုတာသူများပြောလားတဲ့ခင်ဗျားတို့အမြင်လား။မှန်ပါဘူး။ငါမရှိကြတဲ့ကိုကတရားတွေရဲ့ယုံနာနာမဲ့ရှိတယ်။နောက်အကြောင်းရင်းမျိုးတော့ကံကလုပ်လို့ရှိရင်လည်းယုံနာပေါ့။မှန်ပါဘူး။ပုဂ္ဂိုလ်တ attva လား။မှန်ပါဘူး။ဒီကပြောတာကဟုတ်ကြလား။မှန်ပါဘူး။
ဒီလိုသိပြီးဒီကရထားတော့တက္ကရာရိကြီးရဲ့ပြုကိုသုတ်ပါဘာသတ္တရာသုတ်ပါကဲသေးရတစ်ခွက်တော့ပါလေယောဂနှမျိုးပြောက်တယ်ဆိုတော့ကိုဇံကတော့ထိုင်မလောက်တယ်ဒီယောဂလည်းယောဂသေးတာယောဂကြီးတာတက္ကရာဒီလိုကြီးတဲ့ယောဂရှိသေးရဲ့ခင်ဗျားလည်းဒီလိုကြီးတဲ့ယောဂကဘယ်ရှိမုန်းနဲ့မရဲဆိုတာသူတို့ကခုကဘို့ဘာလို့ကြာမတော့လို့မေးငါပြောရခင်ကုမ္မေယီသတ္တဉ္ဇဉ္ဇဉ္ဇနဲ့ကြည့်တယ်ကွာတဲ့မင်းအသက်တမ်းရှိတယ်ဖြေလိုက်ဥမူပါတယ်အသက်တမ်းရှိတယ်ဟောင်းဆိုရဲတော့ဥမာမဲ့ဒီစမောင်7နှစ်10နှစ်အသက်ကြီးနေဆိုရင်ဒါဒီရင်အကျော့ပဲပါလေမပါဘူးလားဒီပြန်ကမ်းတတ်တယ်ရှိတယ်ရှင်ငင်းကြတာကွာတဲ့ငါပြားကမပြောတတ်ဘူးကမပြောရပြောလို့မရတော့ဘူးတဲ့သူပြုတ်ကြတဲ့အကြောင်းပုံမှပဲဒီလိုလိပြုတ်မှပဲပြုတ်ပါဘုရားဒါဖြင့်တန်တရားပြင့်ဖို့ပေါ့ဘယ်ဖရာပြင့်လဲသူပြင့်ဖို့ဘယ်ဖရာပြင့်လဲဘာမှမသိတဲ့ပြင့်ဖို့ပေါ့ဖြင့်အဲ့ဒီတန်တရားပြင့်ဖို့ဒကာရမတွေယနေ့ညနာရတော့မှာပေါ်တော်တော်ရေးကြည့်ပါလားဆိုတာပေါ်လာတယ်တော်ရင်းတယ်ပေါ်ပါကဲတယ်စွတ်တုတ်ကိုယ်တိုင်ပဲငင်္ဂါဝါရီသဲကြီးမကဖြစ်နေတာဘယ်တော့မှဒီသက်ကပြင့်ဖို့နဲ့နေခဲ့တယ်ဆိုတန်တရားပြင့်ဖို့ကစွတ်တုတ်ကိုယ်ဆိုတာဒီကကျင့်ကျော်မကြွလို့ရှိရင်တရားတော်ဘာမရတဲ့လို့ကြားရမယ်ဒီတကားဆိုရင်ဥမာမဲ့ဘုန်းကြီးရဲအဲသဘောတင်60ကောင်းစေရှိပါဦးမှာသင်များတို့ကလည်းဒီဆက်ပယ်နေတဲ့အချိန်ကြီးရောက်ပါဦးမှာဒီစက်မှာမျက်မှောက်လို့ရှိရင်ကြားပြန်မကြားဘူးအဲ့လိုကြားနင်းလာမှဆိုရင်လည်းဒီရေးရာဖြင့်ဟောအိမ်မဆောက်ရရင်နေပြီတိုင်းကြရရင်နေပြီသူ့တော့အရင်လုံးပါဘယ်လိုဆုံးတဲ့အချက်လဲသူ့တော့အရင်လုံးပါကျင်းနေလားသူ့အရင်ဖြုတ်လိုက်လို့ရှိရင်ပထမနိဗ္ဗာန်သူ့အရင်ဖြုတ်လိုက်ရင်ပထမနိဗ္ဗာန်ပေါ်ကြတယ်ဒါကြောင့်ပထမနိဗ္ဗာန်ရခြင်းကြောင့်သူဖြုတ်တတ်ပြီပထမနိဗ္ဗာန်ရခြင်းကြောင့်ဒါဆိုတော့မာဝေရဏပုဂ္ဂိုလ်ဒီတိုင်းရတယ်ကဆုံးပါပထမနိဗ္ဗာန်လို့ခြင်းလေပထမအပေလေးပါးတကားပြည့်ရှင်သူ့ဖြုတ်กว่าကျင်းလားပထမမကသတ္တဗရိမကောတိဒိဋ္ဌိဥက္ကရဏောသတ္တပရိမေကသတ္တပရိမေဆိုတာတခြားအောင်းမြင်နေတဲ့ကွာဒိဋ္ဌိခွာလိုက်တာပဲကျမ်းမလားသတ္တပရိမေဆိုတာဘာပါလဲဒိဋ္ဌိခွာအဲဒိဋ္ဌိခွာလိုက်တာအဲ့ဒါပရမနိဗ္ဗာန်ရတာပဲဆိုတော့ဘာမှလုံးပြန်ဘူးသူ့အရေးကြီးထုတ်ယူမယ်ပေါ်လေးကဒါပြန်တရားဓမ္မတို့ဒီယုံနာတော်ပါသူသိနေတဲ့ဆိုယုံနာနဲ့မှသူသွားသွားရောတာကိုမရောတဲ့ဒီလိုသမာဓိကတရားဓမ္မတို့ဒီတရားနှစ်ခုကပါပါလိမ့်မြဲရာမြေဘောနံယုတ်မြေဘောကြာဒါပြန်နံယုတ်လည်းသိပြီကိုသမောမမြဲတာမမြဲတာလည်းသိတော့ဒိဋ္ဌိကငါရောပြည့်မရောတော့ဘူးဆိုတာမသိကြဘူးလားဒါပြန်ဒကာရမတို့ယုတ်တာဒီပမအဖြစ်မှာပြန်အောင်မြင်ပြီပါနောက်တရနေ့ကြတယ်လေရှင်အကြီးဆုံးအောင်မြင်အောင်ဘွက်ခင်မှာပဲမကြရဘူးရှင်းကြ Yeah, you need to hear him, don't you?